မြောက်ရီမြို့ပြင်အမှတ်၄တရာဘက်တွင်တညာလုံးတိုက်ပွဲများဖြစ်ပွားပြီးစစ်တိုက်လေယာဉ်ဖြင့်ဘုံကျဲမှုများကြောင့်ပြင်းထန်သောပောက်ကွဲမှုများကြီးဖြစ်ပေါ်ကာမဲဆောက်ဘက်အချမ်းမှာအိမ်များပင်တုံခါသွားလက်ရှိအမှတ်၄တရာဘက်တွင်တိုက်ပွဲအကြီးအကျယ်ဖြစ်နေပြီ။ ကရင်ပြည်နယ်မြောက်ရီမြို့ပြင်အမှတ်၄တရာဝန်းတွင်ပုံအောင်လျက်ရှိသောစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်တော်လှန်ရေးတပ်များကြားတိုက်ပွဲများဖြစ်ပွားပြီးစစ်တပ်ကတိုက်လေယာဉ်များဖြင့်ဘုံကျဲမှုများလုပ်ဆောင်သောကြောင့်ပြင်းထန်သောပောက်ကွဲမှုကြီးများဖြစ်ပေါ်ကာမဲဆောက်ဘက်အချမ်းမှာပင်နေအိမ်များတုံခါသွားကြောင်းထိုင်းမြန်မာနယ်စပ်စည်ရေးသတင်းရင်းမြစ်များကပြောဆိုကြသည့် ဧပြီလ16ရက်နေ့မြန်မာစံတော်ချိန်9:45မိနစ်ဝန်းကျင်မြောက်ရီမြို့ခလာရ95မှာထွက်ပြေးလာသောစစ်ကောင်စီတပ်ဖွဲ့ဝင်များခုအောင်းနေသောအမှတ်၂ချစ်ကြီးတရားဝင်တွင်သို့ဒရုန်းဖြင့်ဘုံကျဲမှုဖြစ်ပွားခဲ့ကြောင်းရင်းနောက်ယမန်နေ့ည7:00နာရီ50မိနစ်မှစတင်ပြီးအစမပြတ်ပစ်ခတ်တံများလေယာဉ်ဖြင့်ဘုံကျဲမှုများရှိခဲ့ကြောင်းသိရှိရသည်မြောက်ရီမြို့ပြင်လက်ခတ်တောင်ဘက်မှာလေယာဉ်နှင့်ဘုံကျဲ
းပဲထွက်တယ်။ရွှေမြစန္ဒီဘက်မှာလည်းပောက်ကွဲတန်တွေကြားရတယ်။အဲ့ဒါပြီးတော့ဒီမနက်၄နာရီ50မိနစ်မှာလေရင်နဲ့လာကျဲတာအမှတ်နှစ်တရားဘက်ကိုအခုထက်ထိလေရင်နဲ့ကျဲတာ၉လုံးလောက်ရှိနေပြီးမနက်9နာရီ9မိနစ်မှာအမှတ်နှစ်ချက်ကြီးရေးတရားပတ်ဝန်းကျင်ကိုလေရင်နဲ့ခုနှစ်လုံးကျဲချတယ်။နောက်တစ်ခါတစ်လုံးထက်ကျဲတယ်။လက်နက်ကြီးလက်နက်ငယ်အတန်းတွေအစုံထွက်နေတယ်အမတ်နှစ်တရားနာကရွာတွေကကီတူတွေပြေးနေရပြီးဟုမြောက်ရီမြို့အခြေဆိုင်စီရီတရင်ရင်မြစ်ကပြောဆိုသည်ထို့ပြင်မြောက်ရီမြို့နယ်အမတ်နှစ်တရားတွင်ယနေ့နနက်စောပိုင်းတိုက်ပွဲပြင်းထန်လာချိန်ပောက်ကွဲတပ်များကိုထိုင်းနိုင်ငံမဲဆောက်ဘက်အချမ်းမှကြားရကြောင်းထိုင်းနိုင်ငံမဲဆောက်ဘက်မှစီရီတရင်ရင်မြစ်ကပြောဆိုသည်အမတ်နှစ်တရားမှာလေရင်နဲ့ကျဲပြီးတော့အခုမနက်၄ဆမမလက်နက်ကြီးလက်နက်တန်ဆုံနေတာပဲတိုက်ပွဲဖြစ်နေပြီးစစ်ကောင်စီကလေရင်နဲ့ဘုံကျဲရင်မဲဆောက်ဘက်ကအိမ်တွေတောင်တုန်ခါသွားတယ်ပောက်ကွဲတန်တွေကဟုမဲဆောက်မှတိုင်းရင်းသားတော်လည်ရေးတပ်ဖွဲ့ဤထောက်ကိုစီရီတရင်ရင်မြစ်ကဆိုသည်စစ်ကောင်စီကယမန်နေ့ညပိုင်း 6K ကော်ဆွဲတော်အမြောက်ကုန်းနှင့်အမတ်နှစ်တရားပတ်ဝန်းကျင်မှာစစ်ကောင်စီတပ်ဖွဲ့ဝင်များအတွက်လေရင်ဖြင့်ရိတ်ခါနှင့်လက်နက်ခဲယံများချထားပေးမှုများရှိကြောင်းစီရီတရင်ရင်မြစ်များထံမှသိရှိရသည်